ဒီနေ့သတင်းစာရှင်းလင်းပွဲဟာမီဒီယာသမားတွေသိလို့တဲ့ပုံမှန်တွေးဆတဲ့သတင်းစာရှင်းလင်းပွဲဖြစ်ပါတယ်2008ဖွဲ့စည်းပုံပြင်ဆင်ဖို့အတွက်ပြည်သူလူထုလက်မှတ်5000ကဘလို့တည်ရောက်မှုရှိတယ်လဲနဲ့လက်မှတ်5000နဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်ကအခုလိုပြောပါတယ်သူကအခုမေးတယ်ပေါ့နော်4-6နဲ့ပတ်သက်လို့5000ကနေပြီးတော့လက်မှတ်ထိုးတယ်လက်မှတ်ထိုးပြီးတော့ဘာတည်ရောက်မှုရှိလဲဆိုတော့တည်ရောက်မှုရှိတယ်နံပါတ်1ကဘာလဲဆိုတော့နံပါတ1ကအရေးကြီးဆုံးကဘာလဲဆိုတော့ဟာကျမတို့ရဲ့ပြည်သူလူထုဒီမြန်မာနိုင်ငံရဲ့ပြည်သူလူထုဟာနိုင်ငံရဲ့စိတ်ပါမှုရှိတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးကိုတကယ်လိုလားတယ်ဆိုတာကိုကဘာသိသွားပြီတချို့ကတော့မလိုလားတဲ့လူတွေကပြောတာပေါ့ငါးသားမဲ့ကြံတဲ့လူတွေကြံသေးတယ်အဲ့တော့အန်တီရောကတော့ရဲရဲဝင်းဝင်းပြောရတယ်ကြံတဲ့လူတွေရဲ့ဆန္ဒသိချင်လို့ရှိရင်ဆန္ဒခံယူပဲလုပ်လိုက်ပါပြည်လုံးကျဆန္ဒခံယူပဲလုပ်လိုက်ပါဒါနဲ့ငါးသားဆိုတဲ့ဟာလေကဘာအဆင့်ကိုနဲ့ကိုမနှဲဘူးပဲဒီအနောက်တိုင်းနိုင်ငံတွေပေါ့နော်အနောက်တိုင်းနေရင်ကျက်တဲ့ဒီမိုကရေစီနိုင်ငံတွေကတောင်အားအသင့်တယ်ဒီလောက်ငါးသားသောလက်မှတ်ကိုရအောင်ကောက်နိုင်တယ်ပေါ့နော်သူတို့နိုင်ငံမှာတောင်မှတချို့ဒီလိုလှုပ်ရှားမှုတွေလုပ်တဲ့အခါမှာတသန်းရောက်ဝင်လဲကောက်ရတယ်ဒါကရင်ကျက်ပြီးလွတ်လွတ်လပ်လပ်ဟိုပြည်သူကနေပြီးတော့ဆန္ဒဖော်ပြနိုင်တဲ့နိုင်ငံတွေတောင်မှဒီလိုတသန်းရောက်ဖို့ဆိုတာခက်ခဲနဲ့လုပ်ရတယ်တဲ့တတင်းမီဒီယာသမားတယောက်က2015မှာဒေါ်အောင်ဆန်းစုကြည်အနေနဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ဖို့ရှိမရှိမေးမြန်းရမှာဒေါ်အောင်ဆန်းစုကြည်ကအခုလိုဖြေပါတယ်ရွေးကောက်ပွဲကိုဘယ်တော့ကျင်းပမလဲကျင်းပမယ်ဆိုတာတရားဝင်ကြေညာတဲ့အခါကြလို့ရှိလို့ရှိရင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒီရွေးကောက်ပွဲမှာဝင်ပြီးတော့ရှင်ပြိုင်မှာလားမရှင်ပြိုင်မှာလားဆိုတာကိုတရားဝင်ကြေညာမှာဖြစ်ပါတယ်အခုအချိန်ကတော့သိဆောပါသေးတယ်ရွေးကောက်ပွဲကကျင်းပမှာလားဘယ်တော့ကျင်းပမှာလဲဆိုတာတရားဝင်ကြေညာတာမရှိသေးပါဘူးတရုတ်နိုင်ငံကမြန်မာနိုင်ငံမှာလာရောက်ပြီးစီးပွားရေးရင်းနှီးမြှုပ်နှံမှုကိုဒေါအောင်ဆန်းစုကြည်အနေနဲ့ဘယ်လိုသဘောထားပါသလဲလို့သတင်းသမားတဦးကမေးမြန်းရမှာကိုလူမျိုးရဲ့နိုင်ငံရဲ့အကျိုးစီးပွားကိုကာကွယ်ပေးမဲ့ဥပဒေတွေရှိသင့်တယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်ဘယ်နိုင်ငံကကွန်ပဏီတွေဖြစ်ဖြစ်လာပြီးတော့ရင်းနှီးမြှုပ်နှံလို့ရှိလို့ရှိရင်အန်တီရောကလူကြည့်စီခြင်းနဲ့ကိုအကျိုးသူ့အကျိုးကြည့်ပါအပြင်ကနေလာပြီးရင်းနှီးတဲ့ကုမ္ပဏီတွေကမိမိတို့ရဲ့အကျိုးကိုကြည့်ပြီးလာရင်းနှီးတယ်ဆိုတာတဘာဝကြစီးပွားရေးဆိုတာဒီလိုပါပဲဒါပေမဲ့လာပြီးတော့ရင်းနှီးတဲ့နိုင်ငံရဲ့အကျိုးကိုလည်းကြည့်ရမယ်အဲ့ဒါအများအကျိုးကိုအကျိုးနှစ်ကျိုးအကျိုးနှစ်သွယ်ကြည့်ရမှာပေါ့တစ်ဖက်တည်းအကျိုးပဲကြည့်လို့မရဘူးကြည့်လို့ဒါကြောင့်မလို့ဒီလိုနိုင်ငံခြားကုမ္ပဏီတွေကလာပြီးတော့ရင်းနှီးတဲ့အခါကြလို့ရှိရင်ဒီနိုင်ငံရဲ့အစိုးရကလည်းကိုယ့်ရဲ့နိုင်ငံတဝက်နိုင်ငံသူနိုင်ငံသားရဲ့အကျိုးကိုစောင့်ရှောက်နိုင်ဖို့ဥပဒေအရလုံးတင်လုံးထိုက်တာကိုလုပ်ရမယ်ဒါအပြင်ဦးသိန်းစိန်အစိုးရတပ်တန်းအတွင်ပြုပြင်ပြောင်းလဲရေးလုပ်ငန်းမှာအောင်မြင်တာတွေဟာဘာတွေရှိမလဲလို့ဒေါအောင်ဆန်းစုကြည်ရဲ့အမြင်ကိုသတင်းတောက်ကမေးမြန်းရမှာဒေါအောင်ဆန်းစုကြည်ကအခုလိုဖြေပါတယ်တချို့ကဆိုလို့ရှိရင်ဘယ်လိုပြောလဲဆိုတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ဂရုပေးခဲ့တယ်ပေါ့တရားဥပဒေစိုးမိုးရေးဖြစ်စေရမယ်ဖွဲ့စည်းပုံအခြေခံဥပဒေပြောင်းလဲမယ်အပြည့်အစုံညံ့ရေးဖြစ်စေမယ်အန်တီရောဘယ်လိုမှအဲ့လိုဂရုတွေမပေးခဲ့ဘူးအဲ့ဒါအန်တီရောရဲ့မူဝါဒဆိုပြီးချပြခဲ့တယ်ဒီအဖွဲ့ချုပ်ကမူဝါဒအဖွဲ့ချုပ်ရဲ့လမ်းစဉ်ရွေးကောက်ပွဲကိုဒီလမ်းစဉ်မူဝါဒတွေပေါ်မှာအခြေခံပြီးတော့ရှင်းပြပါတယ်ဆိုပြီးတော့အန်တီရောချခဲ့တယ်ဒီဟာတွေဖြစ်အောင်လုပ်ပေးမယ်လို့ဂရုမပေးခဲ့ဘူးတေချာလဲအန်တီရောပြောခဲ့တယ်ပြည်သူကိုဘယ်တော့မှမတည်နိုင်တဲ့ဂရုတွေကိုမဲရအောင်လို့အန်တီရောမပေးခဲ့ဘူးဒီတော့ကွန်းကမေးတဲ့အထက်မှာဦးသိန်းစိန်ဆိုတာဘယ်လောက်ထိဂရုကွေတွေတည်ခဲ့တယ်ဆိုတော့ပြည်သူတွေကိုပြန်မေးရမယ်ပြည်သူတွေကိုဘယ်ဘာဂရုကွေတွေပေးခဲ့တယ်အဲ့ပေးခဲ့တဲ့ဂရုကဝတ်တွေအတိုင်းလုတ်ခဲ့ရလားဆိုတော့ပြည်သူတွေကတော့ဆုံးဖြတ်ချက်ပေးနိုင်မှာဖြစ်ပါတယ်။ဒါအပြင်လစာတိုးတဲ့ကိစ္စမှာစစ်တမ်းကောက်ပြီးဖွဲ့စည်းပုံပြင်ရေးမှာဘာလို့စစ်တမ်းမကောက်လဲဆိုတာကိုလည်းဒေါန်ဆန်းစုကြည်ကပြောခဲ့ပါတယ်။ဒီလစာတိုးရေးဆိုတဲ့ကိစ္စကိုစစ်တမ်းကောက်လို့ရှိလို့ရှင်ဘာဖြစ်လို့ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ရေးကိစ္စကိုစစ်တမ်းမကောက်လဲ။တကယ်တိုင်းပြည်လုံးအတွက်အရေးကြီးတဲ့ကိစ္စကြတော့စစ်တမ်းမကောက်ဘူးနဲ့ဒီဟာကြမှာဘာဖြစ်လို့စစ်တမ်းကောက်တယ်လဲဆိုတာအဲ့ဒါကိုအန်ဒီကမေးချင်တယ်။ဒါစစ်တမ်းကောက်ပြီးတော့ဘာလို့ဖို့ရွယ်ချက်ရှိလဲဆိုတော့စစ်တမ်းကောက်တဲ့အထက်မှာမထည့်ထားဘူးလားအဲ့လိုထည့်ရမယ်လေမေးပေါ့ကောက်တဲ့လူတွေကိုမေးပေါ့အခုစစ်တမ်းကောက်ပြီးတော့စစ်တမ်းကောက်လို့ရတဲ့အဖြေပေါ်မှာအခြေခံပြီးဘာလို့ဖို့များရွယ်ချက်ရှိပါလဲဆိုပြီးတော့ကောက်နေတဲ့လူတွေကိုမေးဖို့ဟာရှိပါတယ်နိုင်ငံခြားသတင်းတောက်တဦးက2014ခုနှစ်မြန်မာနိုင်ငံရဲ့အပြောင်းအလဲမှာအထင်ကြီးဖြစ်တဲ့အာဆီယံအလဲကျဥက္ကဋ္ဌဖြစ်ဆောင်ရွက်နိုင်ခဲ့တာတွေကိုထောက်ပြပြီးဘလို့သုံးသက်ပါတယ်လဲလို့မေးပါတယ်အဲ့ဒီမှာဒေါအောင်ဆန်းစုကြည်က2014ခုနှစ်ကိုပြန်ကြည့်ရင်ပြည်သူအများစုရဲ့ဘဝတွေပြောင်းလဲမှုမရှိတဲ့အတွက်ကျေနပ်အားရစရာမရှိဘူးလို့ဒေါအောင်ဆန်းစုကြည်ကဖြေကြားခဲ့ပါတယ်ခင်ဗျာ။